သက်ကိုအခုဒီ live ကိုစမပြောခင်မှာအသက်ကိုညံဆောက်ပါတယ်အသက်ကိုညံဆောက်နေကျွန်တော်တို့တယောက်နဲ့တယောက်ဖေးမကူညီကြရမယ်စီစီလုံးလုံးညီညွတ်ဖို့အရေးကြီးတယ်တယောက်နဲ့တယောက်အပြစ်မတင်ဖို့ကိစ္စတွေကသိပြီးအရေးကြီးတယ်ဘာဖြစ်လို့ဒီစကားတွေဒီစကားတွေပြောနေရသလဲဆိုတဲ့ကိစ္စကအရေးကြီးတယ်မမကြီးနှင်းချက်တွေရဲ့အာဘွားပေါ့အကြီးအာဘွားဆလမလေးကောင်းပေါ့ကျော်မင်းသူတို့ပေါ့အဲ့တော့ကျွန်တော်အခုဒီ live ကိုစမပြောခင်မှာထပ်ပြီးတော့ပြောပြရစီအသက်ကိုညံဆောင်နေတယောက်နဲ့တယောက်နော်ဖေးမစာနာနားလဲပြီးတော့ကူညီကြဖို့အရေးကြီးတယ်အပြစ်မပြောမိဖို့အရေးကြီးတယ်အခုအချိန်မှာလူတွေအကုန်လုံးကဟာကျွန်တော်တို့ပြောလို့ရှိရင်ဒီအမှာကျွန်တော်တို့ကအပြစ်ပြောတယ်အပြစ်ပြောတယ်ဆိုပြီးတော့ခင်ဗျားတို့ထင်ကြလိမ့်မယ်အခုရခိုင်တပ်တော် EA ရဲ့ဒီအပြစ်ခတ်ရစေးရေးလုပ်တဲ့ကိစ္စမှာခင်ဗျားတို့တွေကျွန်တော်တို့တွေအားလုံးကတိတိချာချာသုံးသက်တက်ဖို့အရေးကြီးတယ်လူဓုနစ်နာတဲ့အတွက်ကျွန်တော်တို့လက်နက်ကင်ဒေါ်လာရေးလောက်ရတယ်လူဓုကိုထိခိုက်တဲ့အတွက်အပြစ်ခတ်ရစေးရေးလောက်ရတယ်ဒီဟာနဲ့တင်ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဆိုတော့ဝိုင်းကြီးပတ်ပတ်ဒူဝေဝေဖြစ်နေတဲ့ကိစ္စတွေအများကြီးရှိတယ်ကျွန်တော်ထပ်ပြောပြရစီလူဓုနစ်နာတဲ့အတွက်နော်လူဓုနစ်နာတဲ့အတွက်ဒေါ်လာရေးလောက်ရလူထုနစ်နာတဲ့အတွက်အပြစ်ခတ်ရစေးရေးလုပ်ရတယ်ဒီဟာရှုပ်နေတဲ့ကိစ္စမှာရခိုင်တပ်တော် AA နဲ့တခြားတိုင်းရင်းသားအဖွဲ့အစည်းတွေနဲ့မတူဘူးဆိုတဲ့ကိစ္စရှိတယ်ရခိုင်တပ်တော် AA နဲ့နော်တခြားတိုင်းရင်းသားတွေနဲ့ဘာမတူတာလဲဆိုတဲ့ပြဿနာရှိတယ်အဲ့ဒါကဘာလဲဆိုတော့ဥပမာကျွန်တော်တို့ကရင်ပြည်နယ်က EAO တွေကစစ်တပ်ကိုတော်လှန်တိုက်ခိုက်တယ်နော်ကချင်ပြည်နယ်မှာရှိကရင်ပြည်နယ်မှာရှိနေတဲ့ကျွန်တော်တို့ KNU ပေါ့နော် PDF တွေကတော်လန်တိုက်ခိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့မှာဒဏ်ရာရတယ်ကျွန်တော်တို့မှာဆေးဝါးလိုအပ်တယ်ကျွန်တော်တို့မှာစားစရာမရှိဘူးဆိုလို့ရှိရင်ပတ်စံရှိရင်ကျွန်တော်တို့ထိုင်းနိုင်ငံဘက်ကနေပြန်ပြီးတော့သွင်းလို့ရတယ်ပတ်စံရှိရင်ထိုင်းနိုင်ငံဘက်ကပြန်သွင်းလို့ရတယ်ဒဏ်ရာရလို့ရှိရင်ဆေးရမစင်တီတာဆေးကမ်းမှာသွားကုလို့ရတယ်အနေအထားမျိုးရှိတယ်ကျွန်တော်တို့အခုရခိုင်တပ်တော် AA ဘက်ကြတော့เนาะဘင်္ဂလားဒေ့ရှ်ကနေသူတို့ဆံဘလို့သွားဝယ်မလဲဘင်္ဂလားဒေ့ရှ်ကเนาะဟိုနေဆက်ချင်းမတူတဲ့ကိစ္စကိုပါကျွန်တော်ကပြောတာเนาะနေဆက်ချင်းမတူတဲ့ကိစ္စကိုပြောတာကျွန်တော်တို့ကထိုင်းနိုင်ငံကရင်တွေကထိုင်းနိုင်ငံဘက်ကဆံဝယ်လို့ရတယ်ရခိုင်တွေကဘင်္ဂလားဒေ့ရှ်ဘက်ကနေပြီးတော့ဆံဝယ်ဖို့ဘာဖို့ကိစ္စမှာအခက်အခဲရှိတယ်ဆေးဝယ်ဖို့အခက်အခဲရှိဒီလိုမျိုးအခြေအနေတွေမှာသူ့ရဲ့ဒီရခိုင်ပြည်သူတွေပေါ့အများစုကြီးကငတ်ပြတ်လာတဲ့အခါအခက်အခဲတွေဖြစ်လာတဲ့အခါမှာသူတခုမဟုတ်တခုတော့သူကကြံဦးကြံပြီးတော့အလုတ်လောက်ရတော့တဲ့အနေအထားဖြစ်တယ်ဒါခင်ဗျားတို့ကိုကျွန်တော်ကအေအေဘက်ကလိုက်ပြောတာမဟုတ်ဘူးကျွန်တော်ကအခြေအနေကိုလိုက်ပြောတာကျွန်တော်ဆပြီးတော့ပြောကြတဲ့ကကျွန်တော်စကားခံထားတဲ့လူထုနစ်နာတဲ့အတွက်တော်လှန်ရေးလောက်ရလူထုထိခိုက်လာတဲ့အတွက်အပြစ်ခတ်ရရတယ်ဆိုတဲ့အခြေအနေကိုပြောတာတဏှာနဲ့တဏှာမတူဘူးဆိုတာကိုပြောတာဥပမာကချင်ပြည်နယ်မှာတိုက်ပွဲတွေဖြစ်တယ် KIA ကနေဆက်ကိုအသုံးပြုလို့ရတာမရတာထားနေဆက်ကနေပြီးတော့เนาะနေဆက်ကနေပြီးတော့သူစားနဲ့ရိတ်ခါဒါမျိုးသူရှာလို့ရတယ်ဆိုတဲ့ဟာရခိုင်တွေကြတော့ဒီအေအေကြတော့အခက်ခဲကအနည်းနဲ့အများရှိနေတယ်ဘင်္ဂလားဒေ့ရှ်ကကျွန်တော်တို့ရှိရာရသမျှဟာသူ့နိုင်ငံသူ့လူဦးရေသူ့အခြေအနေရကျွန်တော်တို့ဗမာပြည်ဘက်ကရသမျှဟာအကုန်လုံးကိုဘင်္ဂလားဒေ့ရှ်ကယူနေတာဘင်္ဂလားဒေ့ရှ်ကနေကျွန်တော်တို့ကပြန်ရဖို့ဟာမရှိဘူးကုန်သွယ်မှုတွေကိုကြည့်လိုက်ဘင်္ဂလားဒေ့ရှ်ကကျွန်တော်တို့ရှိရပဲကျွန်တော်တို့ကရောင်းရတာဘင်္ဂလားဒေ့ရှ်ကနေကျွန်တော်တို့ပြန်ဝယ်ရတယ်ဆိုတဲ့ဟာကတိတ်မရှိဘူးဒီလိုအနေအထားမျိုးတွေမှာကျွန်တော်တို့ကတည်တည်ချာချာလေ့လာသုံးသပ်ရမယ်ကိစ္စရှိတယ်အဲ့ဒါကဘာလဲဆိုတော့ရခိုင်တပ်တော် AA ကရေလမ်းကြောင်းနဲ့ပတ်သက်လာလို့ရှိရင်ထိန်ချုပ်နိုင်မှုမှာတော်တော်အားနည်းတဲ့အနေအထားရှိဥပမာပင်လယ်ပြင်ကြီးရှိတယ်ဒီပင်လယ်ပြင်ကြီးကိုရခိုင်တပ်တော် AA ကထိန်ချုပ်ထားနိုင်တဲ့အနေအထားမရှိဘူးဗမာစစ်တပ်ကပဲထိန်ချုပ်ထားနိုင်တဲ့အနေအထားမျိုးရှိတယ်အကယ်၍သာကျွန်တော်တို့ကရေလမ်းကြောင်းကိုထိန်ချုပ်ထားနိုင်တယ်ဆိုလို့ရှိရင်ရိတ်ခါတို့ဆေးဝါးတို့အကုန်လုံးကိုဒီရခိုင်ပင်လယ်ပြင်ကြီးကိုသုံးပြီးတော့ပေါ့နော်ဘင်္ဂလားဒေ့ရှ်ပင်လယ်ပြင်ကြီးကိုသုံးပြီးတော့ရခိုင်ဘက်ကိုရောက်အောင်လှုပ်ပြီးလို့ရနိုင်တဲ့အနေအထားရှိတယ်ကျွန်တော်ပြောချင်တာကကျွန်တော်တို့ကတစ်ဖွဲ့နဲ့တစ်ဖွဲ့ကိုအခုအချိန်မှာအပြစ်ပြောလို့မရဘူးရန်သူလုပ်လို့မရဘူးအခြေအနေမှန်ကိုသိအောင်ကျွန်တော်တို့စူးစမ်းဖို့လိုတာကျွန်တော်ထပ်ပြီးတော့ပြောပြရစီနော်အခုအချိန်မှာကျွန်တော်တို့ကရန်သူလုပ်လို့မရဘူး
ဝေဖန်နေလို့မရဘူးအပြစ်ပြောလို့မရဘူးအခြေအနေအမှန်ကိုသိအောင်လုပ်ဖို့အရေးကြီးတာအခုဆိုလို့ရှိရင်ရခိုင်ပြည်နယ်မှာရှိနေတဲ့ရခိုင်နေတွေမဟုတ်ဘူးရိုဟင်ဂျာတွေရောပေါ့ရခိုင်ပြည်နယ်ထဲမှာရှိနေတဲ့ရိုဟင်ဂျာတွေရောကမန်တွေရောရှိသမျှဟိန်းနူတွေရောပေါ့ရှိသမျှလူတွေအကုန်လုံးကစားနပ်ရိတ်ကအပိတ်ခံထားရတဲ့အနေအထားဒါကအင်းအင်းနဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးဗမာစစ်တပ်ရဲ့နော်မင်းအောင်လှိုင်စစ်တပ်ရဲ့နော်မင်းအောင်လှိုင်စစ်တပ်ရဲ့ဒီရက်ဆက်ရုပ်မာနေတဲ့ပြဿနာကနှစ်ပေါင်းကြာရှည်တာမဟုတ်ဘူးတစ်သက်လုံးဖြစ်နေတဲ့ကိစ္စဒီကိစ္စကိုကျွန်တော်တို့ကသေသေးချာချာသိဖို့အရေးကြီးတာအဲ့တော့ပြည်သူတွေကိုသေသေးချာချာရှင်းပြဖို့လိုတဲ့ကိစ္စကိုကျွန်တော်တို့ကသိဖို့လိုတာခမရတို့သေချာစဉ်းစားကြည့်အခုကလေးတွေခမရတို့ကျွန်တော်တို့လူကြီးတွေကခံနိုင်ရည်ရှိတယ်ထားအောင်ကလေးတွေကခံနိုင်ရည်ရှိတာမဟုတ်ဘူးနော်ကလေးတွေအတွက်ဆေးဝါးရိတ်ခါတွေလိုအပ်လာတဲ့ကိစ္စတွေရှိတယ်ဒီကိစ္စကအခုလမ်းပိတ်ထားလိုက်ပြီဟေးဆိုလို့ရှိရင်ဥပမာငတိုင်းရောင်းတို့ဂွားတို့အဲ့ဒီဘက်ကသွားတဲ့နေရာတွေအကုန်လုံးကလမ်းပိတ်ထားလိုက်ပြီဆိုရင်ရခိုင်ပြည်နယ်ကိုရိတ်ခါကရောက်ဖို့မရှိတော့ဘူးအဲ့တော့ရောက်ဖို့မရှိတော့ကရင်ပြည်နယ်ဆိုကျွန်တော်တို့ကရင်နယ်အကုန်လုံးကကျွန်တော်ကိုယ်တိုင်လက်ကရင်ပြည်နယ်မှာကျွန်တော်ရဲဘော်လုပ်ဖူးတော့ကျွန်တော်တို့ထိတယ်ပြုတ်တယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့ကမဲဆောက်ဘက်ကိုကူးသွားမယ်ဟိုဘက်ကိုကူးသွားမယ်ဒီဘက်ကိုကူးသွားမယ်ဆိုပြီးကျွန်တော်တို့ကနေဆက်ကနေပြီးတော့သွားလို့ရတယ်။နောက်ဆုံးကုတ်ကုတ်ပြောတဲ့ဟေးဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲဆိုတော့ဇကွဲရအစားဥပမာထိုင်းနိုင်ငံကဇကွဲရအစားကျွန်တော်တို့ဝယ်ပြီးတော့လောလောဆယ်စားလို့ရတဲ့အနေအထားရှိတယ်။ဒီလိုအခြေအနေမျိုးတွေကိုကျွန်တော်တို့ကတည်တည်ချာချာသိဖို့လိုတယ်။ဒါကြောင့်မလို့အခုအေးအေးလိုမျိုးပဲကျွန်တော်တို့မှာအခက်အခဲတွေရှိနေတာကတကယ်လို့အညာဒေသကိုအခုပိတ်တာဆိုတာဒါတော့ဟိုဘယ်လိုပြောမလဲဆိုတော့ဗျာအကဟိုတဏီယာမှာကမ်းပြုံရင်တဏီယာမှာတောင်ထွန်းတယ်လို့မျိုးပေါ့ဥပမာရခိုင်ဘက်မှာစစ်တပ်ကတိုက်လို့မရဘူးဆိုလို့ရှိရင်အညာဘက်ကိုစစ်တပ်ကပို့ပြီးအင်အားဖြည့်မယ်ဆိုတဲ့အနေအထားမျိုးတွေပေါ့ဒါကတော့ခင်ဗျားတို့ပြောလဲမတတ်နိုင်ဘူးလေရခိုင်ပြည်နယ်မှာရှိနေတဲ့ပြည်သူတွေကလည်းပြည်သူတွေပဲလူတွေပဲအညာဒေသမှာရှိနေတဲ့လူတွေကလည်းပြည်သူတွေကလည်းပြည်သူတွေပဲအာနင်ကပိုးခံရတယ်ငါပိုးခံရတယ်ဆိုပြီးတော့ကျွန်တော်တို့ကပြိုင်းနေလို့မရဘူးနင်တို့ကြောင့်ငါပိုးခံရတယ်ငါတို့ကြောင့်နင်တို့ပိုးခံရတယ်ဆိုတော့ကျွန်တော်တို့အပြစ်တင်နေတဲ့ကိစ္စတွေကိုကျွန်တော်တို့ကလျှော့ဖို့လိုတယ်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်အဟိုဘယ်လိုပြောမလဲဆိုတော့မင်းရခိုင်နေပေါ့အပြစ်ခတ်ရဆေးရေးလုပ်လိုက်လို့ငါတို့ဘက်ကစစ်ပုံပြီလာတယ်လို့ငါတို့ကအပြစ်ခတ်ရဆေးရေးလုပ်လိုက်လို့ရခိုင်နေကိုစစ်ပုံပြီလာတယ်ဆိုပြီးတော့တယောက်နဲ့တယောက်အပြန်အလှန်ပေါ့နော်ဟိုအပြစ်တင်ပြီးတော့တစ်ချိန်တော့ဖြစ်နေတယ်ကျွန်တော်တို့ကိုကျွန်တော်ကိုယ်တိုင်မင်းလည်းဒါကျွန်တော်ညာပြောတာမဟုတ်ကျွန်တော်ကိုယ်တိုင်မင်းလည်းဟာဟိုလူအပြစ်တင်တယ်လို့ဒီလူအပြစ်တင်တယ်လို့ပြောမိတာလည်းရှိတယ်အဲ့ဒီဟာတွေတည်းဆိုင်အခြေအနေမှန်ကိုကျွန်တော်တို့ကသေသေးချာချာသိဖို့ပြုဖို့လိုတယ်ကျွန်တော်တို့တော်လှန်ရေးသမားတွေရဲ့အားနည်းချက်ဒီဘာလဲဆိုတော့ဒီကျွန်တော်တို့ရဲ့ရိတ်ခါလက်နက်အင်အားပေါ့အဲ့ဒီဟာတွေရဲ့အားနည်းချက်ကကျွန်တော်တို့ရဲ့အားနည်းချက်ကအဲ့ဒီကိစ္စပဲရှိတယ်တကယ်တကယ်တမ်းကျတော့ခင်ဗျားတို့ပြောသလိုကျွန်တော်တို့လည်းတစ်ချိန်လုံးကပြောတာပေါ့စိတ်ဓာတ်ကငါတို့သားတယ်စိတ်ဓာတ်ကငါတို့သားတယ်အဓိကစိတ်ဓာတ်သားတယ်ဒီမသားတယ်ဒီပြောမနေနဲ့နော်လက်နက်ကိုင်ဟိုဘယ်လိုပြောမလဲတနက်တနက်ချင်းရှင်ပြစ်နေတာတနက်တနက်ချင်းရှင်ပြစ်နေတဲ့အချိန်မှာဟိုကြည်စံကောင်းတဲ့ကောင်တနက်ကောင်းတဲ့ကောင်လက်နက်ကောင်းတဲ့ကောင်ကနိုင်မှာပဲကျွန်တော်ပြောတဲ့ဟာကငါတို့ကတော့စိတ်တက်ကသားတယ်လို့သိတယ်မှာအဲ့ဒါတွေလျှောက်ပြောမနေနဲ့အဲ့ဒီဟာတွေအကုန်လုံးကဟိုဘယ်လိုပြောမလဲဆိုတော့ဟိုတော်လိုင်းရေးပြီးသွားရင်အဲ့ရဝင်ပုံပြင်းအနေနဲ့ပြောအာငါတို့ကတော့စိတ်တက်ကတော့မိုးထိနေတာပဲအဲ့စိတ်တက်မိုးထိနေလို့မရဘူးကျွန်တော်ပြောတဲ့ဟာကငါမှတနတ်ရှိလားငါမှကြည်စံရှိလားငါမှရိတ်ခါရှိလားငါမှစေဝါရှိလားအဲ့ဒီကိစ္စကအရေးကြီးတယ်ငါမှအင်အားတသိန်းရှိတယ်ထောင်ဟိုကောင်တွေကလေးရင်မြန်တစည်းတည်းနဲ့လာပြစ်နေရင်ကိုကပြေးနေရတာပဲကျွန်တော်ပြောတာအဲ့ဒါကြောင့်မလို့စိတ်တက်တွေအင်အားတွေမပြောနဲ့ကိုသေးသေးချာချာကိုဘာလုပ်ရမလဲဆိုတဲ့ကိစ္စကိုကိုသေးသေးချာချာသိဖို့လိုတာပြီးတော့ရင်လက်တွေ့ဘဝကိုသေးသေးချာချာနားလည်ဖို့လိုတာကျွန်တော်ထပ်ပြီးတော့ပြောမယ်နော်ကိုဘာလုပ်ရမလဲဆိုတဲ့ကိုလုပ်ရမယ့်ကိစ္စကိုကိုသိဖို့လိုတာရဲ့လက်တွေ့ဘဝကိုသေးသေးချာချာနားလည်ဖို့လိုတာအဲ့ဒီကိစ္စကသိတ်အရေးအကြီးဆုံးပဲကျွန်တော်ကတောင်းယုံတိုင်းယုံဆိုကျွန်တော်ပြောလဲမပြောချင်တော့ဆိုလဲမဆိုချင်တော့ဘာဖြစ်လို့လဲဆိုတော့ဟိုပြောလိုက်တာနဲ့ဆိုလိုက်တာနဲ့ဘယ်လိုပြောမလဲဆိုတော့ဗျာဟိုကိုလိုချင်တယ်လို့အထိပ္ပယ်ကြီးကောက်ပြီးတော့လူတွေကပြောချင်တယ်လို့ပြောတယ်အဲ့တော့ပြောချင်တယ်လို့ပြောတာပြဿနာမရှိဘူးအဓိကကကိုယ့်အခြေအနေကိုကိုသိဖို့လိုတယ်ဥပမာစကိုင်းတို့မုံရွာတို့ဘက်မှာဆိုလို့ရှိရင်လူတွေကတော့ပြောကြတယ်အခြေအနေမကောင်းဘူးဖိမယ်စီးမယ်သာပြောနေတာဟ
ဟုတ်တယ်ဖြစ်စေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအဖွဲ့အစည်းတွေတော်တော်များများကခမဒီနယ်မြေတွေကိုထိန်းချုပ်ထားနိုင်တဲ့လုပ်နိုင်တဲ့ဆိုတဲ့ဟာဘယ်သူမှငြင်းလို့မရဘူးเนาะကချင်ပြည်နယ်ဘက်မှာဆိုရင်လေ ကျန်သူတီးကျန်သူပဲဖြစ်တယ်ကျန်သူတီးကျန်သူပဲဖြစ်တယ်ကိုယ့်ဘက်ကတတိလက်လွတ်ဖြစ်သွားတဲ့ကိစ္စတီးကိုယ့်အပြစ်ပဲเนาะကရင်ရေကအခုဟိုပြည်သူတွေထိတာတို့အစိုးရတွေထိတာတို့အကုန်လုံးထိတဲ့ဟာတွေအကုန်လုံးကသူတို့ထိတယ်လို့ကျွန်တော်လည်းထိတာပဲလीသူတို့ထိလို့ကျွန်တော်ပျော်လို့ရမှရတာမှမဟုတ်တာဟာဒီကချင်တွေကမင်းအမျိုးမဟုတ်ဘူးဆိုမှကချင်တွေကကျွန်တော့တငယ်ချင်းတွေပဲကျွန်တော့တငယ်ချင်
ဆိုလို့ရှိရင်အကုန်လုံးကိုအနည်းနဲ့အများဆုံးသလိုထိခိုက်ကြတာပဲလေဒီစစ်တပ်ကိုကျွန်တော်တို့ကဟိုပြပြတတ်တာဘလို့တော်လှန်ရမလဲဘလို့လှုပ်ကြမလဲဆိုတဲ့ဟာကိုကျွန်တော်တို့ကတယောက်နဲ့တယောက်နားလည်မှုရှိဖို့အရေးကြီးတာရခိုင်တိုင်းရင်းသားတွေအကုန်လုံးကိုသွားမေးကြည့်လိုက်ဒီစစ်တပ်ကြီးကနေလက်ဝါးဖြန့်ပြီးတောင်းနေလို့ကတော့ငါတို့ကိုဟိုကိုပိုင်အုပ်ချုပ်ခွင့်မပြောနဲ့သဘောပေါက်လားမသိဘူးဟုတ်ပြည်နယ်ဥက္ကဋ္ဌတောင်ပေးမှာမဟုတ်ဘူးဆိုတဲ့ကိစ္စကိုရခိုင်နေလည်းသိကချင်နေလည်းသိကရင်နေလည်းသိအကုန်လုံးသိတယ်ဒီစစ်တပ်ကိုလက်ဝါးဖြန့်ပြီးတော့တောင်းလို့မရဘူးဗဇက်နဲ့ပြောလို့တော့မရဘူးဆိုတာသိကြတဲ့အတွက်အခုလူငယ်တွေຫນွေဦးဒေါ်လာရေးကောຫນွေဦးဒေါ်လာရေးမတိုင်ငင်ရအောင်လက်နဲ့ကင်ပြီးဒေါ်လာကြတာပေါ့ကျွန်တော်တို့ကပုံကိုရေးတွေကိုပြောနေတာမဟုတ်ဘူးအခြေအနေမှန်ကိုပြောပြနေတာအခုဒီတကယ်လို့သာအပြည့်အခက်ရဆက်ရေးလောလောဆယ်အေးအေးကမလုပ်ဘူးဆိုလို့ရှိရင်လူဦးရေသူတို့ပြောတဲ့သူတို့ခမန်းကြီးကိုပြောတာနော်နှစ်တန်းလို့ပြောတယ်ဒါနှစ်တန်းနေပါတယ်တော့ခဏပေးမှပဲထားအ ਨੇ ဆုံးတစ်တန်းလောက်ကတော့ကျင်းသေးတယ်အခက်ခဲတွေအများအရှိမှာဈေးဝါးတွေလိုအပ်တယ်ရိတ်ခါတွေလိုအပ်တယ်နောက်ပြီးတော့စဘာတွေရိတ်လို့မရဘူးဆိုတဲ့ဟာတွေရှိတယ်ငားကလည်းဝေတော့ဖမ်းလို့ရတဲ့အနေအထားမျိုးတွေကမဟုတ်ပြန်အောင်ဒါကျွန်တော်ကအမှန်တိုင်းပြောတာပြီးသွားရင်ဟိုယောဂရတဲ့ဒဏ်ရာရတဲ့ခလေးတွေကဘယ်နေရာမှာဈေးတော့ကုမလဲကျွန်တော်တို့ကရင်နေဘက်ကကျွန်တော်တို့စာနာလို့ရတယ်တကယ်လို့ဥပမာဖအံတို့ဘာတို့မှာဟုတ်ဘယ်လိုပြောမလဲယောဂရတဲ့ကလေးဖြစ်နေတာမှာဖအံတို့ဗမာတွေဘက်ကကျွန်တော်တို့အကူကြီးတောင်းစရာမလိုဘူးနေဆက်ကိုကြော်ပြီးတော့ဟိုမှာဆီယာမဆီကမ်းမှာဆေးကုလို့ရတယ်လက်တော်လန်းနေလျှောက်လာလို့ရှိရင်တော့မှာ24နာရီကြော်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆီယာမဆီကမ်းကိုရောက်ရခိုင်ဘက်မှာမရှိဘူးဘင်္ဂလားဒေ့ရှ်ဘက်ကသွားလို့မရဘူးဒီလိုအနေအထားမျိုးတွေကိုကျွန်တော်တို့ကတည်တည်ချာချာနားလည်ဖို့လိုတယ်သူတို့ပြောထားတာရှိတယ်ကိုခိုင်သူခါပြောထားတဲ့ကိစ္စရှိတယ်အဲ့ဒါကပါလဲဆိုတော့ကျွန်တော်တို့ကနိုင်ငံရေးအရာကျွန်တော်တို့မှာအပြောင်းလဲဘာမှမရှိဘူး။ဘာဖြစ်လို့လဲဆိုတော့ဟို KIA ကနေပြီးတော့ဟို AA ကိုကူညီသလိုပဲ AA ကလည်းအခု BBL တို့ရှိသမျှမဟာမိတ်တွေကိုသူတို့တတ်နိုင်သလောက်တော့သူတို့ကူညီနေကြတာပဲ။အဲ့ဒီအချိန်မှာခမည်းတော်ကျွန်တော်တို့နဲ့မတူတဲ့ကိစ္စရှိမှာဥပမာကျွန်တော်ကတော့ AA က Confederate ယူတာတွေအာရကန်နိုင်ငံယူတာတွေအဲ့ဒီကိစ္စကျွန်တော်စိတ်ဝင်စားဘူးသူ့ခွင့်ရေးသူရအောင်သူယူသွားမှာပဲ။သူခွင့်ရသူမယူဘူးဆိုတော့မှကျွန်တော်တို့ကနေပြီးတော့ရအောင်ပေးရမှာပဲဒါကျွန်တော်အမှန်တိုင်းပြောတာအခုတည်းမှာရွာဘက်တွေမှာအဲ့အသီးအရွက်ကြော်စားနေရတယ်ကျွန်တော်တို့နားလည်ပြီးတယ်ကျွန်တော်တို့ကြားဘက်မှာနေလာတဲ့လူတွေရှိတယ်ကျွန်တော်တို့ငပြောဥစားရတာတို့ငပြောရေတောက်ရတာတို့ကတော့ဗာရဲ့တန်ရောစီအမြင့်တန်းတယ်ပေါ့ငပြောဥတွေစားတာများတဲ့ခါကျတော့အိမ်သာတက်ရင်တောင်မှငပြောဥကအမြင့်ကျိုးနေတယ်အဲ့လိုမျိုးဖြစ်တဲ့ဘဝတွေကျွန်တော်တို့နားလည်ဒါမှမဟုတ်ကျွန်တော်တို့ခံနိုင်တယ်ဆိုပေမဲ့ရွာသားတွေခံနိုင်ရင်မှခံနိုင်မှာခလေးတွေခံနိုင်ရင်မှခံနိုင်မှာအခြေအနေမတူတာကိုကျွန်တော်တို့ကတည်တည်ချာချာသိဖို့လိုတယ်ပြောဖို့လိုတယ်ဆိုတဲ့ဟာကိုပြောတာကျိန်းနေတာကဒီဗမာစစ်တပ်ကရှုံးနေတယ်လူတွေအကုန်လုံးကပြောလိမ့်မယ်ဘယ်နေရာမှလည်းမပါဘူးကိုဂျိုးကိုရှားနေတဲ့ကောင်တွေကတော့မင်းကဟိုစစ်တပ်ကနိုင်တာကိုတစ်ခေါက်လောက်ပြပြီးတာနဲ့ဟဲ့အောင်ဒီမှာစစ်တပ်ကပြန်နိုင်တယ်ဆိုပြီးကျွန်တော်တို့ကိုပြောကောင်းပြောလိမ့်မယ်အဲ့ကြားထဲမှာမှဟိုဘာသာရေးလိုဘာတို့နဲ့သိရမှာလူဘာဝါတဲ့ကောင်တွေရှိအဲ့ဒါကရခိုင်နေတဲ့မှာလည်းစစ်တပ်နဲ့ပေါင်းတဲ့လူတွေရှိတယ်။ကရင်နေတဲ့မှာလည်းစစ်တပ်နဲ့ပေါင်းတဲ့လူတွေရှိတယ်။ကချင်နေတဲ့မှာလည်းစစ်တပ်နဲ့ပေါင်းတဲ့လူတွေရှိတယ်။ဒီမွတ်စလင်နေမှာလည်းစစ်တပ်နဲ့ပေါင်းတဲ့ကောင်တွေပိုတော်များသေးတယ်။ဟိုနီးရတာကြောက်တယ်ဆိုပြီးကလိန်ကကြစ်လုတ်တဲ့ကောင်ပိုတော်များသေးတယ်။ဒါပုံမှန်လေးလေးပြောတာ။ဒီတော့ဒီအခြေအနေတွေအကုန်လုံးကိုကျွန်တော်တို့ကသေးသေးချာချာတွက်ချက်ပြီးသွားလို့ရှိရင်သူ့အခြေအနေနဲ့သူဟိုဘယ်လိုပြောမလဲဆိုတော့အဓိကကတော့တယောက်နဲ့တယောက်နားလည်ပေးဖို့ကိစ္စပဲ။ကျွန်တော်ပြောချင်တာကစာနာပေးဖို့ကိစ္စပဲ။ဘာမှလောလောဆယ်သူတို့ဖျားပွဲလုပ်တဲ့လူတွေလည်းဥပမာဟိုရခိုင်ပြည်နယ်မှာငကိုတော့ဆိုဖျားပွဲတွေလုပ်တယ်ပေါ့အပြစ်တွေပြောကြတယ်။
သူဖျားပွဲပဲမကလို့ဘာပဲလုပ်လို့သူဟာသူဒီစစ်တပ်နဲ့ကကြားလာလို့ရှိရင်ဖျားပွဲလည်းပြတ်မှာပဲမယုံမရှိနဲ့မင်းအောင်လိုင်းစစ်တပ်နဲ့ကနော်ဖျားလည်းမကဲဖျားဖျားပွဲတွေဘာတွေဘာမှအောင်မဆိုင်ဘူးဒီကိစ္စကြောင့်မလို့တည်တည်ချာချာကျွန်တော်တို့ကစဉ်းစားပြီးတော့တည်တည်ချာချာတွေးဖို့လိုတယ်ကျွန်တော်ဆိုဒါအခုလူတွေပြောလိုက်မယ်မင်းကရခိုင်ပြည်နယ်မှာလည်းမရှိဘူးပေါ့ကျွန်တော်ရခိုင်ပြည်နယ်အကြောင်းကျွန်တော်ရခိုင်ပြည်နယ်မှာကျွန်တော်ရှိစရာအကြောင်းလည်းမရှိဘူးရှိလည်းမရှိဘူးဒါပေမဲ့ရခိုင်ပြည်နယ်အကြောင်းကိုလုံခဲ့တဲ့နှစ်ပေါင်းများစွာကိုကြည့်ပြီးတော့ကျွန်တော်ပြောလို့ရတယ်ကျင်းနေတာကခမည်းဒီစစ်တပ်ကកောင်းနေအကုန်လုံးကအေးအေးကိုလိုက်ရှာပြီးတိုက်မှာမဟုတ်ဘူးရွာကိုလိုက်ကြည့်ပြီးမီးရှို့မှာဒီစစ်တပ်ကកောင်းနေအကြောင်းကကျွန်တော်တို့ကနော့ကျင်နေနော့ကျင်နေပြီးသား PDF ကိုလိုက်မရှာဘူးရွာကိုမီးရှို့မှာကျွန်တော်ပြောပြမယ်ကျွန်တော်တို့ဟို1988ကျွန်တော်အဖေပြေးတဲ့ကိစ္စကျွန်တော်အဖေကိုလိုက်ရှာတာမဟုတ်ဘူးကျွန်တော်နဲ့ကျွန်တော်အမေတွေကျွန်တော်ညီမလေးတွေပဲဒီကောင်ကလိုက်ရှာတာစစ်တပ်ကကောင်းနေရအခုခင်ဗျားတို့ຫນွေဦးဒေါ်လာရေးမှဆိုလဲအခုတွေ့ပြီအဲ့ခေတ်တုန်းကတော့ကျွန်တော်တို့ပြောတော့ဗျအင်တာနက်တွေမရှိဘူးအွန်လိုင်းတွေမရှိတော့ဒီကောင်တွေကတသက်မဲ့ဟိုစစ်တပ်ကိုဝါဒဖြန့်နေဆိုပြီးကျွန်တော်တို့မိသားစုပါအဆဲခံအောင်ပဲအခုကျတော့ခင်ဗျားတို့တွေ့ပြီစစ်တပ်ကကောင်းနေရရှင်းရှင်းလေးရခင်ဗျားအခုတကယ်လှုပ်ပါတယ်ဆိုတဲ့လူကိုဒီကောင်တွေလိုက်ရှာတာမဟုတ်ဘူးတကယ်လှုပ်တဲ့လူကိုသူတို့လိုက်ရှာလို့လည်းမရဘူးလိုက်ဖမ်းလို့လည်းမရဘူးအဲ့တော့သူတို့ကဘာလဲဆိုတော့လုတ်တဲ့လူတွေရဲ့မိသားစုအတိုင်းအဝိုင်းတွေကိုပဲသူကပြဿနာလိုက်ရှာတာ။ဥပမာကျွန်တော်ညမလေးသေချောင်းကြံသွားတယ်ဆိုတာစိတ်ညစ်မှာပေါ့ခမရလည်းတစ်ချိန်လုံးပဲလာပြီးအကြက်ကိုင်းနေတဲ့ကိစ္စဟာကိုပစံတောင်းလိုက်နော်ဟိုချော့ပြောလိုက်ခြောက်ပြောလိုက်ဟိုသားကိုဖမ်းမယ်ပြောလိုက်သမီးကိုဖမ်းမယ်ပြောလိုက်ဒီလိုနှီးမျိုးစုံနဲ့လုပ်နေတဲ့ဟာကြားလာတော့ဘေးကလူကမခံနိုင်ဘူးဖြစ်တာပေါ့အဲ့တော့တော်လိုင်းရေးသမားတွေမှလည်းအခြေအနေတွေကအမျိုးမျိုးရှိသေးတာပေါ့တချို့တွေကစိတ်တက်တော့ရှိတယ်ကိုမိသားစုကိုသားသမီးခံရမှာဆိုလို့မလုံနိုင်တဲ့လူတွေရှိတယ်ဒီလိုအခြေအနေတွေကိုတည်တည်ချာချာသိဖို့လိုတယ်ကျွန်တော်ပြောတာအခုရှင်းရှင်းလေးရခိုင်မမမဟုတ်ဘူးကချင်ပြည်နယ်မှာလည်းရှင်းရှင်းလေးရ KIA ကိုသူတို့လိုက်ရှာတာမဟုတ်ဘူးတွေးသမျှယူအမီးရှို့တာတွေးသမျှမိမမရင်းကျင်တာတွေးသမျှယောက်ျားတတ်တာဒါစစ်တက်ကလုံနေကြကိစ္စပဲကျွန်တော်အများအားကျွန်တော်ပြောဘူးတဲ့ခွေးယူးကိုဆေးကူးတဲ့ကိစ္စလုံးလို့မရဘူးဒီစစ်တပ်ကစပြီးတော့ဝင်းလာတဲ့ကဘလို့ဝင်းလာလဲဆိုလို့ရှိရင်ဟိုလှဲမြင်ထင်းနွားဆိုရင်ဟင်းနော်လှဲမြင်ထင်းနွားဆိုရင်ဟင်းယောက်ျားဆိုရင်ပေါ်တာဆွဲရိုက်သက်မိန်းမဆိုရင်ဘင်းပေါ့မိန်းမဆိုမရင်းကျင့်ဆိုပြီးသူတို့ဒီလိုလေးချက်နဲ့ပဲဝင်းလာတာဒီစစ်တပ်ရှိနေသေးလို့လဲဒီဗမာပြည်ကဘတော့မှလည်းကောင်းလာမှာလည်းမဟုတ်ဘူးဒီစစ်တပ်ရှိနေဒီစစ်တပ်ကိုတိုက်တဲ့အခါကျတော့လဲကိုယ်ရွာသူရွာသားပြည်သူပြည်သားကိုကိုကညှာရတယ်ပြုတ်ရတယ်အဲ့ခါမှဒီဟာအခက်ခဲအများကြီးရှိတယ်ကျွန်တော်တို့တွေကဘလို့ဖြစ်နေလဲဆိုတော့ဟိုတော်လန်ရေးအဖွဲ့အစည်းတွေအကုန်လုံးကစစ်တပ်ကြီးလွတ်ရင်လွတ်နေပါစေအပြစ်မဲ့တဲ့ရွာသားမထိပါစေနဲ့ဆိုတဲ့နိုင်ငံတကာရဲ့စံငိမ့်စံနှုံးတွေဥပဒေတွေကိုကျွန်တော်တို့ကရင်ပတ်ထဲမှာကင်ထားရတယ်စစ်တပ်ကြတော့အပြစ်ရှိတဲ့ကောင်တယောက်လွတ်နေတာအကြောင်းမဟုတ်ဘူးဟိုရှိသမျှရွာငါတို့မီးရှို့ရမယ်ဆိုတဲ့အတွေးအခေါ်မျိုးပေါ့အဲ့တော့အခုဒီမှာကြည့်နေတဲ့လူတွေရှိတယ်ဒီမှာကြည့်နေတဲ့လူတွေရှိတယ်အဲ့တော့ဘသူကဘသူမှအပြစ်မပြောဘဲနဲ့အခြေအနေမှန်ကိုသိဖို့လိုတယ်။ဘသူကဘသူမှအပြစ်မပြောဘဲနဲ့အခြေအနေမှန်ကိုသိဖို့လိုတယ်။ EAO တွေရင်းတူတယ်ဆိုတော့မှကချင်တို့ကရင်တို့နဲ့ရခိုင်နဲ့မတူဘူး။နော်။ဥပမာကိအကရဏီတွေရှိတယ်။ကရဏီတွေနဲ့ခမရခိုင်နဲ့သွားနှိုင်းရှင်လို့မရအောင်။ကရဏီတွေမေဟောင်ဆောင်မှနေတယ်ပြောတယ်နော်။ကရဏီတွေကအခြေအနေကျနေတယ်။ဒုက္ခသည်စခန်းတွေမှနေလို့ရတယ်ထားအောင်။ဒုက္ခတဲ့တည်းကငါတို့တနတ်စားမယ်မင်းတို့တနတ်စားမယ်ဆိုပြီးတော့နေဆက်ကိုကြော်ပြီးတော့ရိတ်ခါပို့ပေးလို့ရတယ်ရိတ်ခါပို့ပေးလို့ရခွဲပေးလို့ရစာနာပေးလို့ရခင်ဗျဘင်္ဂလားဒေ့ရှ်မှာလည်းဒုက္ခတဲ့တွေကြီးပဲတန်းစီနေတာဘင်္ဂလားဒေ့ရှ်ဒုက္ခတဲ့တွေကခင်ဗျထိုင်းနေဆက်ကဒုက္ခတဲ့တွေလိုမျိုးအခွင့်အရေးရတာမျိုးလည်းမဟုတ်ဘူးအခြေအနေမှန်တွေကိုကျွန်တော်ပြောပြတာအဲ့တော့ကျွန်တော်တို့ပြန်ပြီးတွေ့ရမှာအကယ်၍သာเนาะကျွန်တော်ပြောချင်တဲ့ဟာကကျွန်တော်တို့မှာစ조사စရာတွေအများကြီးရှိတယ်ကျွန်တော်တို့မှာစ조사စရာတွေအများကြီးရှိတယ်။လေချောင်းကိစ္စနဲ့ကတော့ကျွန်တော်တို့ကဒရုန်းတွေပါနေနဲ့လေချောင်းချင်းရှင်လို့ရတယ်ဆိုပေမဲ့လောလောဆယ်မှာဥပမာကျွန်တော်တို့ speed boat တွေပါနေနဲ့ပေါ့ဗျာတိုက်ခတ်ရေးအရာကတော့ရေလမ်းဘက်မှာရှင်လို့ရတယ်။ဥပမာဆန်ကြီးတွေရိတ်ခါတွေအများကြီးတည်မယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကရေလမ်းချောင်းဘက်မှာကျွန်တော်တို့မှာအင်အားမရှိဘူး။ဒီလိုဟာမျိုးတွေကိုကျွန်တော်တို့ကဘယ်လိုဖြေစည်းမလဲ။ဟိုကျွန်တော်ကဟိုကတော့ပါရောက်ဆောက်ယူထားပြီးတော့သူတို့ကငါပြစ်တဲ့နှစ်တည်းကြီးပဲဝယ်မယ်ဆိုတဲ့ဟာမျိုးကိုပြောတာမဟုတ်ဘူးကျွန်တော်ပြောတာမင်းအောင်လိုက်ရင်ငုံသင်းမောဝယ်လို့ငါတို့ရင်ငုံသင်းမောဝယ်ဖို့ကိစ္စကိုပြောတာမဟုတ်ဘူးဒီရင်ငုံသင်းမောကိုကျွန်တော်တို့ဘယ်လိုဖြည့်ဆည်းနိုင်မလဲဆိုတဲ့ကိစ္စမျိုးကိုပဲကျွန်တော်ပြောတာနော်ကုန်းပေါ်မှာသူတို့သွားနေတဲ့စစ်သင်းမောကြီးတွေကိုကျွန်တော်တို့ဘယ်လိုဖြည့်ဆည်းနိုင်မလဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကပို့ပြီးတော့စဉ်းစားလာဖို့လို
ပို့ပြီးတော့နီလန်းနေတုံးလာဖို့လိုတယ်ဆိုတာကိုပြောတာအဲ့တော့အထူးသဖြင့်ကတော့ရခိုင်တပ်တော် AA ကရခိုင်ပြည်သူတွေအတွက်လုပ်နေတဲ့အဖွဲ့အစည်းဖြစ်တယ်သူပြည်သူတွေကိုထိခိုက်မဲ့ကိစ္စမျိုးကိုသူမလုပ်တဲ့ကိစ္စကိုကျွန်တော်တို့ကအပြစ်သွားပြီးတော့ပြောနေစရာအကြောင်းလည်းမရှိဘူးသူအခြေအနေမှန်ကိုကျွန်တော်တို့ကသိမြင်အောင်ကြည့်ဖို့ပဲလိုတာကျွန်တော်ထပ်ပြောမယ်နော်ရခိုင်တပ်တော် AA ကဗမာပြည်ကြီးကိုကယ်တင်မယ်ဆိုပြီးပြောတာမဟုတ်ဘူးသူအာရကန်ပြည်သူပြည်သားတွေလွတ်မြောက်ရေးနဲ့ဒန်းတူညီမျှရရှိရေးအတွက်ပဲသူပြောတာအဲ့တော့သူပြည်သူပြည်သားတွေထိခိုက်တဲ့အချိန်မှာသူ့အနေနဲ့အကောင်းဆုံးဘယ်လိုလုပ်မလဲသူ့အခြေအနေကိုကျွန်တော်တို့ကဘယ်လိုနားလည်ပေးရမလဲဒီကိစ္စမျိုးကိုကျွန်တော်တို့ကစဉ်းစားဖို့လိုတယ်ကျွန်တော်ကရင်တယောက်အနေနဲ့ကျွန်တော်ပြောပြတာတော်လိုင်းရေးသမားတယောက်အနေနဲ့ကျွန်တော်ပြောပြတာအခြေအနေမတူတဲ့ဟာတွေကိုခင်ဗျားတို့နားလည်အောင်ပြောပြတာအဲ့တော့အခုဒီကိစ္စတွေကိုကျွန်တော်တို့ကအခြေအနေမှန်တွေကိုတည်တည်ချာချာတွက်ချက်ပြီးသွားလို့ရှိရင်တည်တည်ချာချာသိအောင်လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့နားလည်မှုတွေပေးကြပါเนาะကူညီကြပါတတ်နိုင်တဲ့ဟာကိုကူညီကြပါပြောရင်လည်းပဲဒီ live ကိုဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်